ဒီ choice ကဒီ top 100 chat ပေါ့เนาะအဲ့ရနေပြီးတော့ဒီ we event ကနေជីမှုကျင်းပါတယ်ကျွန်တော်သူနာဘုံမီ event pack မှာလုပ်မယ်အချိန်အားဖြင့်တော့3နာရီဖြစ်ပါတယ်ပြီးတော့ဒီပါဝင်တဲ့ artist တွေကတော့14ဦးဒီအဖွဲ့ကြီးလည်းပါတယ်ဆိုတော့အဲ့တော့ပရိသတ်တွေအနေနဲ့လာပြကြပါအောင်လို့ပဲပြောချင်ပါတယ်ဗျဟုတ်ခဏဆွေးမယ်ဆိုတော့ဘယ်လောက်ထိဆွေးပါလဲအဲအဲ့ဒီပွဲလာတဲ့ပရိသတ်တွေတော့အပြည့်အဝဆွေးရမှာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်စင်ပေါ်မှာတစ်ခါမှမဆိုဘူးတဲ့တချင်းလေးတပုတ်ကိုကျွန်တော်ဆိုပြပေးချင်ပါတယ်အဲ့တော့လဲကျွန်တော်အတန်ပေါ့နော်ဟိုပို့ပြီးတော့ဆုံးနေတာကျွန်တော်စူးစမ်းနေပါတယ်ဟုတ်ကဲ့နေမကောင်းဖြစ်တယ်ဆိုတော့အမှန်တမ်းပြောရင်တော့ဟိုဟိုအလုတ်ပင်ပန်းတာပါဟိုအလိုမျိုးနေမကောင်းဖြစ်တာမဟုတ်ပါဘူးကျွန်တော်ဟိုပွဲတွေသွားရတယ်ပွဲသွားပြီးတော့ဟိုပြန်လာတဲ့အချိန်အဖြူရှင်ကားရဲ့ဝင်ရတယ်ပြီးစတူဒီယိုတွေသွားရတယ်အပြင်သချင်းပြန်သွားဆိုရပွဲလာရဆိုတော့အဲ့ပင်ပန်းတာလေးပါပဲဟိုလိုနေမကောင်းတာမျိုးတော့မဟုတ်ပါဘူးဆိုတော့နည်းနည်းအားမရှိဖြစ်သွားပါအမြဲအမြဲတော့မဟုတ်ပင်မဲ့တစ်ခါလေးပေါ့နော်ဟိုကျွန်တော်ညက်ပေးပါတယ်ဟိုကျွန်တော်လိုအပ်တဲ့အချိန်တိုင်းသူအင်းဟိုကဖြစ်ပေးပါဟုတ်အိန်းအောင်ဒီအိန်းအောင်ရှင်နေပေါ့နော်အိန်းအောင်တဲ့တိုင်းဒီပုံစံတိုင်းမှာပဲဟိုမိမနေမကောင်းရောက်ကြ view site တဲ့ပြုစုတယ်ရောက်ကြနေမကောင်းမိမ view site ပြုစုတယ်ဒါပါပဲဒီသဘောတရားပါပဲဘယ်လိုပြောပေးရမလဲတော့မသိဘူးတယောက်နဲ့တယောက်ကမနှမ်းပြောရင်မျက်စိရောက်ကအပြောင်းမခံကြအောင်အဓိကလေဟိုကျွန်တော်တို့ကဟိုအားလုံးလည်းသိတဲ့အတိုင်းပဲလေဟိုပတ်ဝန်းကျင်ကသဘောတူလို့မိဘကသဘောတူလို့တငယ်ချင်းတွေကသဘောတူလို့ယူတဲ့လင်မယားနေအောင်မဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီလောကလုံးကသဘောမတူကျွန်တော်မိဘတွေကသဘောမတူဘေးပတ်ဝန်းကျင်ကသဘောမတူအဲ့လိုသဘောမတူတဲ့ကြားထဲကနေကျွန်တော်တို့ကရအောင်ယူထားရအောင်ပေါင်းတာဆိုတော့ဒီအိမ်တော်ရင်းနဲ့ပတ်သက်ပြီးအချက်ကိုတစ်စက်မှအယောခံမှာမဟုတ်အဲ့ဒါတော့ခုနလည်းမေးခွန်းမေးသလိုပေါ့နော်ဟိုကျွန်တော်ကလည်းစိတ်ဆင်းရဲမခံနိုင်ဘူးကျွန်တော်ကိုယ်တိုင်လည်းစိတ်နဲ့လှုပ်လှုပ်တာစိတ်နဲ့နေရဆိုတော့ကျွန်တော်စိတ်ဆင်းရဲတဲ့အချိန်တစ်ချိန်ရှိတယ်။အဲ့ဒါကျွန်တော်အမေစိတ်မကောင်းဖြစ်နေတဲ့အချိန်နောက်အခုကျွန်တော်အိမ်အောင်ကြရတဲ့အချိန်မှာတသက်စိတ်မကောင်းဖြစ်နေတဲ့အချိန်ကျွန်တော်အမျိုးသမီးစိတ်မကောင်းပြ။အဲ့တော့ तू စိတ်မကောင်းမဖြစ်ဘူး तू စိတ်ချမ်းသာတယ်ဆိုကျွန်တော်လည်းစိတ်ချမ်းသာ။ तू စိတ်ဆင်းရဲကျွန်တော်လည်းစိတ်ဆင်းရဲ။အဲ့တော့ तू ကိုစိတ်ဆင်းရဲအောင်ကျွန်တော်မလုပ်ဘူး။အဓိကအဲ့ဒါပါပဲ။ तू ပျော်မဲ့အရာလေးတွေကျွန်တော်အိမ်မှာနေလဲကျွန်တော်ဟာသလေးပြောပြရတယ်။အဲအဲ့လိုပြောအတွေ့အကြုံလေးတွေပြောပြရတယ်။အဲ့လိုမျိုးပါပဲ။ဟုတ်။အများနဲ့နောက်ပြင်ပြောင်းနေပဲလေ။မြန်မာနောက်ကပြောပြောရွှေမနေဖြစ်ကြတာများ။ဟုတ်။အင်ရှင်နဲ့ရိုက်တဲ့အချိန်မှာအင်ရှင်စီကတော့ပညာအများကြီးရတာပေါ့နော်။အဲတကူကတော့ခုနအဓိကမင်းရတာသူစရာဒီစိတ်ကိုဒီထိန်းချုပ်နိုင်တာဗောနော်ဒီပုံမှာစိတ်မလွင့်တော့ကျွန်တော်စိတ်အရန်လွင့်တတ်တယ်စိတ်အရန်မြန်တော့စိတ်လွင့်တတ်တဲ့အတွက်ကြောင့်ကျွန်တော်စိတ်မလွင့်အောင်သူစရာအဓိကထားပြီးသင်ယူပါတယ်အဲကျန်တာတော့ထွေထူးမရှိပါဘူးဗျဟုတ်တရုတ်ဆောင်နာထက်ခုနလိုပြောရရင်ကျွန်တော်တို့ကအကြီးဆုံးနေဗောနော်မိသားစုမှာတသဲဆိုလဲအကြီးဆုံးမှာကျွန်တော်ဆိုလဲမိသားစုမှာအကြီးဆုံးအကြီးဆုံးနေတယ်မှာကျွန်တော်တို့ကိုဘွားကိုကျွန်တော်ရုံးခံကြရတယ်။စူးစမ်းကြရတယ်။ကိုဘွားအခက်ခဲရှိတယ်၊သူဘွားအခက်ခဲရှိခဲ့တယ်။အဲ့ဒါရရင်မရှိဘူး။ဒါပေမဲ့ကျွန်တော်တို့မိဘတွေကိုကျွန်တော်ကောင်းအောင်ထားနိုင်တယ်။ကျွန်တော်အလုံးနဲ့ကျွန်တော်ချစ်တဲ့ဒီပရိဒီပေါ်အမှုပညာနဲ့ပရိသတ်တွေဒီပရိသတ်တွေကအားပေးမှုနဲ့ကျွန်တော်ဟာကျွန်တော်မိဘတွေကိုကောင်းအောင်ထားနိုင်တယ်။ကျွန်တော်တို့ဒီလိုအနေထားမှာကျွန်တော်ကောင်းအောင်လူတန်းတွေလုပ်နိုင်တယ်၊ကောင်းတာမောနာကျွန်တော်အိမ်အောင်တွေပြုနိုင်တယ်။ဆိုတော့ဟိုဘယ်လိုပြောမလဲ။အရာလုံးကပရိသတ်ကြောင့်ပါ။ပရိသတ်ကြောင့်ကျွန်တော်ဟာဒီလိုမျိုးဖြစ်လာတယ်။အဲ့တော့တဲ့တဲ့ကိုအဓိကလေးစားတာကတော့ကျွန်တော်နဲ့သူနဲ့အတူတယ်ဗျ။ဘာလဲဆိုတော့မိသားစုအပေါ်မှာမိသားစုအပေါ်မှာထားတဲ့စိတ်ရှိတယ်။အဲ့ဒါကြောင့်မို့ကျွန်တော်တို့ကလည်းမိဘကိုချစ်ပြီးမိဘကိုဟိုဘယ်လိုအလုပ်ချွေးပြုနေလားမသိဘူး။ကျွန်တော်တို့ဟိုဒုက္ခရောက်သွားတယ်ဆိုတော့မရှိဘူးဗျ။ဒုက္ခရောက်လည်းမကြောက်ကျွန်တော်တို့ရုပ်ရှင်ဇာတ်ဝင်ခန်းရဒါဟိုဖြစ်လို့ပြောပြလိုက်တာပါ။ရုပ်ရှင်ဇာတ်ဝင်ခန်းရထိုးတာပါ။ကျွန်တော်တို့တတူမထိုးခိုင်းပါဘူး။တတူမထိုးခိုင်းပါဘူး။ဟုတ်။သူကိုယ်တိုင်ကလည်းကျွန်တော်ကိုပြောတယ်သူကြိုက်တဲ့ယောက်ျားလေးပုံစံပါနော်ဟိုဘယ်လိုပြောမလဲအဲ့လိုတက်တူးတွေသူမကြိုက်ဘူးတဲ့သူအသားမဲကမကြိုက်ဘူးတဲ့ကျွန်တော်ကနှစ်ခုလုံးဖြစ်နေလीဆိုတော့သူရသွားတယ်လीအဲ့တော့သူကျွန်တော်ကိုပဲလက်ခံတယ်ကျွန်တော်ကသူ့ကိုဒီတက်တူးထိုးတာလည်းမခံနိုင်သူကိုယ်တိုင်လည်းတက်တူးထိုးမှာတော့မဟုတ်ဘူးဟုတ်